Non è per, non è per. Oh, vabbè, no, ma, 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 ကျောင်းကနေတော့ဒီတရားဒီကောင်းကြီးကိုလုပ်နေကြတယ်ဘယ်လိုမျိုးကျောင်းသားတွေလည်းနဲ့ပန်းစီပြီးတော့ဖြုတ်ခွက်ခဲ့ရပုံမှာဘယ်လိုမျိုးမြင်ပါလဲခင်ဗျာကျမတို့တော့တော်တော်လေးကိုကြည့်ကိုင်းနေပေါ့နော်ကျမတော်တော်တော်လေးကိုလည်းသိကြပါတယ်ကျမတို့တိုင်းကြီးမှာအဆုံးဖြတ်ချက်ချမှတ်နိုင်နေနေရာမှာရှိတယ်လို့ပေါ့နော်တစ်စီရှင်မိတ်ကတ်စီယာတို့ပြီးတော့ရှင်ရှင်တွင်းပေါ့နော်ရှင်ရှင်မတွေ
ီကဒါဆိုရင်ဒါပဲလူကြီးကို complain တက်ပြီးတော့အာဒါနီးတော့ဟိုမဖြစ်နိုင်ဖြစ်နေအောက်ချင်မှဖြစ်နေတာကဒီလိုပါဆိုပြီးတော့ပြန်ပြီးတော့ပေါ့နော်ဝေဖန်ပြီးတော့ဟိုထောက်ပြနိုင်တဲ့ပေါ့နော်အခြေအနေမျိုးမရှိကြအောင်အဲ့လိုသတ်တည်လည်းမရှိကြအောင်ပေါ့နော်ဒါကြောင့်မျိုးကျွန်မဒီနေ့တွေ့ကြရတဲ့သင်ခန်းစာမှာတော့အထက်နဲ့အောက်ကပေါ့နော်အချက်စစ်အမြင့်ပေးမှုစနစ်မှာအများပြက်လက်တယ်ဥပမာအဖြစ်အထက်ကဒီလိုအမြင့်ပေးလိုက်တယ်ဆိုအောက်ကအဲ့ဒီအမြင့်ကိုမရရအောင်ကောင်းတယ်ပေါ့လေအမှန်မှန်ကကျွန်မတို့ဟိုအောက်ခြေကိုတကယ်လို့များပေါ့နော်ဆုံးဖြတ်ပိုင်ခွင့်ပေးထားမယ်ဆိုလို့ရှိရင်အဲ့ဒီအောက်ခြေကဥမာလဲပေါ့နော်မိမိအလိုလျောက်ပေါ့နော်မိမိသဘောတိုင်းမိမိရဲ့စိတ်ပြေတုံတရားရဆုံးဖြတ်ပိုင်ခွင့်ရှိမယ်ဆိုလို့ရှိရင်တော့ဒီနေ့လိုဖြစ်ချက်တွေဖြစ်မှာမဟုတ်ဘူးအဲ့တော့ဒီနေ့ကျွန်တော်တို့ညီနောင်ရဲ့ကာလအတွင်းမှာပေါ့နော်အာဝင်ကြီးကပြောတယ်စိတ်စိတ်ချာချာနေလုံဝင်ကြီးပေါ့နော်အဲ့တော့တေချာပြောတယ်အာဒီလိုအကျန်းပတ်မှုတွေသူတို့မလုပ်ဘူးအေးချမ်းဆိုတော့ထွက်ပါပါဆိုပြီးပြောရဲအဲ့တော့ကျမတို့ကအချမ်းဖတ်မှုတွေမလုပ်ဘူးဆိုတဲ့အခါကျတော့ကျမတို့ကတော်တော်လေးဝမ်းသာခဲ့တယ်ပေါ့နော်အဲ့လိုပြောပြီးတော့စိတ်နှကြတယ်နဲ့နာယူတိုင်းတွင်ပဲဒီရက်ဆက်ဆက်အချမ်းဖတ်မှုတွေဖြစ်သွားတယ်အဲ့တော့ဘလောက်ကညည်းနေတာကတော်တော်လေးကိုပြည်လဲတဲ့အနေအထားမျိုးရန်ကုန်တော့သွားလို့ရတော့အနေအထားမျိုးပြရလို့ပြောဘာကြောင့်မလို့အချိန်နေတောင်းလဲတော့ရတယ်ဒီလိုမျိုးအချိန်နေချက်ချင်းလို့တောင်းလဲတော့ရတယ်ဆိုတဲ့အခါကျတော့မဖြစ်မတ်တဲ့ပေါ့နော်အနောက်ရှက်တစုံကပေါ်လာတာပေါ့နော်အဲ့ဒီလက်ပတန်းပေါ့နော်လက်ပတန်းမိဘတီသူများရဲ့ဟိုပြင်ညာချက်ဆိုတာဘာလားမသိအဲ့လိုမျိုးကိုကျမတို့ဒီလိုနှစ်ဖက်ညီနိုင်ပြီးခလေးတွေထွက်ခံနေအချိန်မှာအဲ့ဒါကိုဘယ်သူမှဖုံးချလိုက်လည်းမသိစပီကာနဲ့ပေါ့နော်ဒီနောက်လုံခြုံရေးချက်တွေဒီနောက်ရှိနေတဲ့ဖြားတွေကဟိုနောက်စပီကာကြီးနဲ့အဲ့ဒီအတန်ကြီးကထွက်လာတာအဲ့ဒီခါမှာကျောင်းသားတွေကိုဒေါသဆွလိုက်သလိုဖြစ်သွားတာပေါ့နော်အဲ့တော့ကျောင်းသားတွေကလည်းဒါအော်အစိုးရဘက်ကတမင်ဖန်ပြီးတာဆိုပြီးတော့ဟိုအထင်လွဲသွားပုံပေါ်တယ်ပေါ့နော်ဒါပေမဲ့တချို့ကလည်းဒါဟိုပေါ့နော်အစိုးရဘက်ကတမင်ကဖန်ပြီးတာအကြောင်းသားတွေစိတ်တူအောင်တမင်ကဖန်ပြီးတာအေးအေးချမ်းချမ်းနဲ့ပေါ့နော်ပြီးဆုံးသွားမှာမလိုလားတဲ့လူတစုက
သမီးတကာဖန်တီးတာဆိုပြီးတော့တချို့ကလည်းသုံးတတ်တယ်ပေါ့နော်အမှန်တရားတော့ကျမတို့မသိဘူးပေါ့အဲ့ဒီလိုဝင်လာတဲ့အချိန်မှာအဲ့ဒီအတန်ကြီးဒီလက်ပန်းမိသားပြည်သူများရဲ့ပညာချက်ဆိုပြီးတော့ဝင်လာတဲ့အချိန်မှာအဲ့ဒီမှာအကြောင်းသားတွေကထောင်းနဲ့ဒေါသထွက်သွားပြီးတော့သူတို့ကလည်းဒီဘက်ကရင်မူလသူတို့ဖြစ်စဉ်ထားတဲ့ပေါ့နော်ငြင်းချမ်းစွာဟိုချီတက်ဖို့အဖြစ်စဉ်ပေါ့နော်ဒီရန်ထွက်ပါဖို့အဖြစ်စဉ်ကဟိုပြောင်းဆုံးသွားတဲ့သဘောဖြစ်တယ်ပေါ့နော်အဲ့ဒီမှာအနံပေါ့နော်အနံကိစ္စစေတနာကြက်တာပေါ့နော်ဒီ guide 300နောက်အကွာလေးကိုသူတို့ရဲ့ဘာကတာအနံနဲ့သူတို့အကားစီကိုချီတက်ချင်တယ်ပေါ့နော်ကားကြီးလည်းစဉ်စဉ်ရောက်ပြီးပေါ့နော်တခါသူတို့ရဲ့ခွန်တောင်းပေါ့နော်တောင်းတစိတ်တစ်ဖူးစီလေနှစ်ဖူးစီကိုသူတို့ကတတ်မယ်ပေါ့နော်အဲတတ်ထားတယ်လေခလေးတချို့ကလည်းတတ်ထားတယ်အဲ့တော့တစ်ဖူးစီတတ်ထားကြတယ်ဒီဟိုဘာကတာရဲ့အနံနဲ့တကွသူတို့ဒီအမှတ်ထားတဲ့ကားရှိရနေရခိုက်300မှာကားရစီနေတယ်အဲ့တော့အဲ့ခိုက်300အကွာအကွာကိုဒီတတ်မှတ်ထားတဲ့ခေါင်းစည်းနဲ့သူတို့ရဲ့အလံနဲ့ချီချက်ခွင်ကိုကျမတို့မရခဲ့ဘူးပေါ့နော်ခလေးတွေအဲ့ဒါကိုတောင်းနေပေါ့နော်7နာရီ25နာဖုန်းထားပြီးအကြောင်းပြန်ပါဆိုပြီးတော့ပြောတဲ့အခါမှာနေလုံကြီးကအထက်ကအမိန်တောင်းခံမအောင်မယ်ဆိုပြီးတော့အထက်ကအမိန်ကိုတောင်းခံတာတောင်းခံမယ်တောင်းခံမလားဒါမှမဟုတ်သူကကွန်ပျူတာမပေးတာလားဆိုတော့ကျမတို့အမှန်တရားကိုမသိဘူးအဲ့ဒီအခါမှာအဲ7နာရီ25ကျမကိုယ်တိုင်ဖုန်းဆက်တဲ့အခါမှာနေလုံကြီးကအဲ့လိုတော့ထောက်ခွာခွင့်မပေးနိုင်ပါဘူးတပိတ်အပြေဆောင်ပြီးတော့သူတို့လုံးဝထောက်ခွာခွင့်မပေးနိုင်ပါဘူးဆိုပြီးတော့ပြောတယ်ပြောတော့ကလေးတွေကသူတို့ရှာရနေနေနေပေါ့နော်ငင်းငင်းချမ်းချမ်းပါပဲသူတို့စုံပြီးထွက်တာပေါ့နော်စုံပြီးထွက်တဲ့အခါမှာအခုလိုမျိုးပေါ့နော်ဒီကိစ္စမျိုးတွေရှိလာတာပေါ့နော်ဒီကိစ္စမျိုးတွေမှာဒီဆရာကြီးကဒီဖွဲ့ဝင်နေရောဒီထိခိုက်တန်ရတာဖန်စီခံရတာရှိပါလားခင်ဗျာအဲဟုတ်တယ်ကျမတို့ဆီကဖန်စီခံရတာနှစ်ယောက်ရှိတယ်ပေါ့နော်ကိုရဲဝင်းနဲ့ကိုမော်စီနဲ့ပေါ့နော်မော်စီကွန်ပျူတာနဲ့နှစ်ယောက်ကဖန်ခံထားရတယ်ထိခိုက်တာကျမတို့ကမရှိဘူးကျမကဒီလိုပတ္တနာရေးဆိုင်ကအလုံးနေလုံးဝင်ကြီးကနင်းလိုက်တဲ့အချိန်မှာကျမကပြန်ထွက်လာပြီးတော့နောက်တစ်ချိန်ပေါ့နော်ပြန်ညှိနှိုင်းဖို့ပေါ့နော်ကျမကပြန်ကြိုးစားတာပေါ့ဒီဘက်ကဒီနေလုံးဝင်ကြီးဘက်ကမဖြစ်ဘူးဆိုတဲ့အခါကျတော့ကျမကဒီတော်စုကိုဟိုတိုက်ရိုက်ပေါ့နော်ကျမဆက်သွယ်နိုင်မယ်နည်းနဲ့ရှာဖို့အတွက်ကိုကျမဒီဘက်ကိုပြန်ပြီးထွက်လာတဲ့အချိန်မှာပေါ့နော်ခုံးကြီးကြောင်းသားပဝင်းချိန်မှာတက်တီဖုန်းကြီးဆက်လို့မရဘူးဖြစ်သွားတယ်ဖြတ်လိုက်အဲ့တော့ကျမတို့ကဒီဘက်မှာပေါ့နော်ဒီဘက်မှာကျမပြန်ကြည့်နိုင်လို့ထွက်လာတဲ့အချိန်တွင်းမှာအဲ့ဒီမှာဟိုမှာခလေးတွေနဲ့တစ်ဖက်နဲ့တစ်ဖက်တိုးရင်းနေပေါ့နော်သူတို့ပြန်တိုးချတယ်ပြောတယ်တိုးရင်းနဲ့အဲ့ဒါဟိုရဲတွေကရိုက်တယ်ပေါ့နော်အဲ့တော့ဒီနေရာမှာကျမစိတ်မကောင်းတာကပေါ့နော်အခန့်ခံပါမယ်လို့ပြောထားတယ်ဒီကလေးတွေကကျွန်တော်တို့ဖမ်းပါလေးရောက်တိုးရဲပေါ့နော်သူတို့အခန့်ခံဖို့ထွက်လာတဲ့ကလေးတွေကိုနော်ရိုက်တာကဒီလိုပေါ့နော်အခုဓာတ်ပုံတွေမှာမြင်နေအတိုင်းပေါ့နော်ဒါပက်ပက်ဆက်ဆက်ရိုက်တယ်ပေါ့အဲ့တော့ကျမတို့ဒီမှာအထက်လူကြီးကရိုက်ဆိုရင်ရိုက်တာပဲပေါ့နော်အဲ့တော့ဒီရိုက်တဲ့ကလေးတွေကလည်းတကယ်ကိုပဲကျောင်းသားအွယ်လေးတွေပါပဲပေါ့နော်အဲ့လိုကျောင်းသားအွယ်လေးတွေကကျောင်းသားအွယ်အချင်းချင်းကိုပြန်ပြီးတော့ဒီလိုပေအောင်ချေအောင်ပေါ့နော်အစ်စ်တီတင်းတင်းထန်ထန်ဆိုင်နှစ်တာမျိုးอ่ะပေါ့နော်ဟိုကျမလေစက်တော်ကိုဟိုတိုက်ရဲနောင်ရဲတက်ကိုကျမအမကန်ကိုဟိုစိတ်ရင်းတယ်ပေါ့ဆိုရင်ကျောင်းသားသူနဲ့နိုင်ငံတော်နဲ့ပေါ့နော်အစိုးရနဲ့ပေါ့နော်ဒီကြားထဲမှာဒါလေဟိုယုံကြည်မှုပြတ်သွားတယ်ယုံကြည်မှုကကျမတို့ပြန်တည်ဆောက်ဖို့အရင်ခက်သွားတယ်အရေးကြီးဆုံးလေးပုံစံသဘောတူညီချက်မှာပြောထားတယ်ပေါ့နော်ဒီမိုကရေစီပညာရေးတပိတ်ကိုမှပါဝင်တဲ့ကျောင်းသားတွေနဲ့သူတို့ကိုထောက်ခံအားပေးတဲ့သူတွေကိုအရေးယူခြင်းမပြုပါဘူးလို့လေးပုံဆိုင်သဘောတူညီချက်ကြီးထင်ထင်ရှားရှားရှိပါညနဲ့အခုလိုမျိုးအချမ်းဖက်နှိမ်နေတာအားသူတို့ရှိရင်ဒါကျမတို့ဒါအစိုးရအနေနဲ့အမတန်ကိုဒါကိုထင်ထင်ရှားရှားပြောင်ပြောင်တင်းတင်းခရီးထုတ်ပေါက်တာပဲလို့ကျမအဆုံးသတ်ပါတယ်ဟုတ်ကဲ့ပါအဲ့တော့လက်ရှိပေါ့ကျောင်းသားရောဒီအနန္ဒီယအဖွဲ့ဝင်ရောတာဂါရောရောတော်များဖန်ခံသွားတယ်ပေါ့အဲ့ဒီသူတို့ရဲ့အခြေအနေကဘယ်လိုမျိုးကြားသိရလဲနောက်ဆုံးဒီဒီမှာဖန်လာတယ်သူတို့တာဂါရောတော့လေဟိုတနေရာမှာပေါ့အဲ့ဒီဘုံကြီးကျောင်းရဲ့တနေရာမှာလည်းထားတယ်လို့ကျမထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီတက်အခီကိုတော့ကျမတို့မျိုးကိုဆောက်ခွာလာပြီလေအဲ့လေဗန်အောင်ကျမတို့ဆုံးခွာလာပြီဆိုတဲ့အခါကျတော့အဲ့ဒီချိန်ကြီးတော့အချုပ်ကားတွေမထွက်သေးဘူးပေါ့နော်သူတို့တနေရာမှာဆင်းရင်းကောက်တဲ့အလုပ်ကိုဒီတညပေါ့နော်သူတို့လုပ်ဦးမယ်ထင်ပါတယ်ကျမတို့ကတော့အနေနည်းကအဖွဲ့ဝင်နှစ်ယောက်ပါသွားတယ်ဆိုတော့ကျမတို့သတိပေးတယ်ပြီးတော့သူတို့ကဆင်းရင်းယူထားတယ်ပေါ့နော်ဒါပေမဲ့အခုတတိတော့ဘာမှဟိုဆက်ပြလာခြင်းမရှိကျမတို့ကပြန်ညှိနှိုင်းဖို့ကျမပြန်သွားတယ်ပေါ့နော်ပြန်သွားတဲ့အခါမှာအဲ့ဒီတရားကြီးပေါ့နော်ဖုန်းကြီးကျောင်းတဲ့ဝင်တဲ့တရားကြီးပေါ့အဲ့တကားကြီးမှာဝါဒစာပိတ်ပြီးတော့ကျမတို့အထဲဝင်လို့မရတော့ဘူးပေါ့နော်တားထားတယ်ပေါ့နော်အခုကျမတို့မသွားနိုင်ရင်ကျမတို့ပြင်းနေလှဲ့လာဟုတ်ကဲ့အဖြူခင်းမိနောက်ပိုင်းမှာဟောဒီလက်လက်လုံးဝင်ကြီးနဲ့တွေ့သေးလားလက်လုံးဝင်ကြီးနဲ့ဟောကျမက
တွေ့ဖို့ကြိုးစားတယ်လေ။ဒါပေမဲ့ဟိုမတွေ့ဖြစ်တော့ပါဘူး။ဟုတ်ပါဘူး။အော်ညနေကိုယ်တွေတွေ့ကြတဲ့ဖြစ်ပျက်နေတဲ့ဒီရာတွေပုံမှန်ဒီအနနီယာဖွင့်ဝင်တယောက်နေနေရောလွတ်တော်အထူးသဖြင့်လွတ်တော်ကုလသေးတယောက်နေနေရောဘာဆက်လုပ်ဖို့ရှိမလဲခင်ဗျာ။ကိုယ်တိုင်းမှာဖြစ်တဲ့ကိစ္စဆိုတော့ကျွန်မရန်ကုန်တိုင်းရဲ့အမတ်ဆိုတဲ့အခါကျတော့ကိုယ်တိုင်းမှာဖြစ်တဲ့ကိစ္စကိုကျွန်မဟိုအစိုးတင်တာတို့မိကုန်မိတာတို့လောက်ခွင့်မရှိဘူးပေါ့နော်။အဲ့တော့လွတ်တော်နိုင်နေရကျွန်မသွားလို့မရပါဘူး။လွတ်တော်ကျွန်မဒီလေးဘုံဆိုင်သဘောတူညီချက်လေးဘုံဆိုင်ဆွေးနွေးပွဲမှာပေါ့နော်တကယ်ကိုပဲဟိုလေးဘွင့်စလုံးကိုပေါ့နော်ပြည်ပြီးဥအောင်ပြောခဲ့တဲ့စကားနော်အဲလေးဘွင့်စလုံးကိုသူတို့တန်းတူညီတူဆက်ဆံပြီးတော့ပေါ့နော်အာကတိတွေကိုခိမ့်သိမ့်ပါမယ်ဆိုပြောခဲ့တာလေးရှိပါတယ်အဲ့တော့ကျွန်တော်တို့လေးဘွင့်ဆိုင်သဘောတူညီချက်လမ်းကြောင်းအရပဲကျွန်တော်တို့ပြန်သွားပါမယ်အဲ့ဒီမှာသဘောတူညီချက်ကိုချိုးဖောက်ရင်ချိုးဖောက်တာအတွက်ကျွန်တော်တို့ပြန်ပြီးတော့ခိုက်တန်တဲ့ကျွန်တော်တို့နိုင်ငံတော်ကိုပြန်ပြီးတော့ကျုပ်ကကြောင်းသားတို့ကိုထိုက်တန်နဲ့အကျိုးပြန်ပေးဖို့လိုပါတယ်။အဲ့တော့ကျမတို့အကျိုးပြန်ရအောင်ကျမတို့ကြိုးစားပါမယ်။